marketing မှာကျွန်တော်အပိုင်းနှစ်ပိုင်းရှိပထမတစ်ပိုင်းကပါတယ်ဆိုလို့ရှိရင်သူများတဲ့ထူးခြားအောင်လုပ်ရတဲ့အပိုင်းပထမဆုံးကကျွန်တော်သူများတဲ့ထူးခြားအောင်လုပ်ရတဲ့အပိုင်းအဲ့ပိုင်းကျလို့ရှိရင်လုပ်ငန်းရဲ့အားသာချက်အားနည်းချက်ကိုကျွန်တော်ပြန်သုံးသပ်ရမယ်ပြီးလို့ရှိရင် Zigwag ကဟာဝယ်လေးကိုကျွန်တော်လက်ရှာတဲ့ဒါကကျွန်တော်တာမန်ချက်ထူးခြားအောင်လုပ်ရှင်လို့ဆိုလို့ရှိမှာနော်ဒုတိယတစ်ပိုင်းကပါတယ်ဆိုရင်သူများတဲ့ဦးအောင်မယ်အပိုင်းလေးသူများတဲ့ဦးအောင်မယ်ဆိုတာကတကယ်လို့ကိုယ်အနေနဲ့ဈေးကွက်တွားအချိန်ကြောင့်သူများမလုပ်ရသေးတဲ့ဈေးကွက်တစ်ခုတွေ့မယ် opportunity တစ်ခုရှိမယ်အခွင့်အလမ်းတစ်ခုရှိမယ်ဆိုလို့ရှိရင်အဲ့အတိုင်းကိုကျွန်တော်မြန်မြန်လေးလုပ်ဖို့လိုတယ်။မြန်မြန်နဲ့မြန်မြန်လေးလုပ်ဖို့လိုတယ်။ပူထားဖို့လိုတယ်။ဒါမှကျွန်တော်တို့ဈေးကွက်တွေကိုဖောက်တဲ့အချိန်ကြောင့်ဆိုရင်သူများတဲ့အရှိအအများကြီးရောက်သွားမယ်။ဈေးကွက်မှာကိုဦးစမယ်ဆိုရင်ဒီလင်းနဲ့ကိုအမြင်ချပါ။များတဲ့ထူးရောက်ငါဘာလို့လုပ်ရလဲ။ဒါမှမဟုတ်လို့ရှိရင်သူတို့ထက်ဦးအောင်ငါဘာလို့လုပ်ရလဲ။အဲကျွန်တော်ပြောထားတယ်။အဲဦးရင်ဦးမဦးရင်ထူးပါမယ်။တင်းနှက်တာလည်းပြန်ပါမယ်။ကြားဆိုမထူးရင်မထူးရင်တော့ယူမှာပဲကျွန်တော်ပြောလို့ရအောင်နော်။ဒါဒီဗီဒီယိုကြီးအဆင်ပြေမယ်ထင်ပါတယ်။ကျွန်တော်နောက်ဗီဒီယိုမှာပြန်ဆုံကြပါမယ်။ကျေးဇူးပါ။